Hello, Milava. Today, I know the group theme is Myanmar. Myanmar is cool. People are people. That's why I just know that we are not talking about Yai City. Yai City. Another label, huh? No, so in ပြီးမှာပြီးမှာဆိုလို့ပေါ့နော်ဒါလေးကတော့တရုတ်ပြဆိုတော့နည်းနည်းလေးဟိုကျွန်တော်ဖြည်းဖြည်းချင်းလောက်တာပေါ့နော်စီကံမှာဆိုရင်တော့မြင်မြန်လောက်တာပေါ့နော်ဒါကတော့မရှိဘူးမြင်လို့ရအောင်ကျွန်တော်တို့ဖြည်းဖြည်းလေးတန်ရှင်းလောက်တာပေါ့နော်နည်းနည်းလေးမှာဖြစ်တယ်ဆိုရင်ကျွန်တော်နည်းတော့တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တော့ အပြင်မထွက်တော့ပဲလုံလုံချုံချုံဒီသွားထဲမှာပဲရှိနေအောင်ကျွန်တော်တို့ရည်ရွယ်ပြီးထည့်ပေးခြင်းဖြစ်ပါတယ်သူနေတဲ့တော့အာနိသင်လို့ ရှင်းကြအောင်ဖြစ်ပါတယ်เนาะဒါကတော့ကျွန်တော်ဘ ഹു ဒ္ဒတလေးရတချို့ကလည်းကြီးလို့ကောင်းနေဆိုတော့ကြီးကြတာပေါ့เนาะဒါကတော့ဟိုကြီးကဟိုကြီးလို့အချို့ကြဒါလေးကြီးရဝါသနာပါတယ်လို့ကြတယ်အဲဒီလိုမျိုးလေးကြီးတော့သွားရဲ့ဟိုထည့်ဒီထည့်ပေါ့เนาะဟိုစီးလေးထည့်ဒီစီးထည့်ဝါသနာပါတယ်လို့ကြတယ်ကြီးလို့ရတာပေါ့เนาะဗီဒီယိုလေးကတော့ entertaining ရှင်းကိုတော့เนาะရေးလေးနည်းနည်းလေးဆုပ်ပြီးတော့ရှင်းလောက်ပါတယ်เนาะอืมโอเคအဆင်းတော့ရေးလေးဆုပ်ပြီးလောက်ပြီးရင်ကျွန်တော်ဂွန်းလေးနေပေါ့เนาะခဏလေးနည်းနည်းချောက်တော့အောင် နည်းနည်းလေးတုတ်လိုက်ပါတယ်
Asuhin, jenaroh di tahu sempat hari-hari bido babi, mesiru di tahu mabo no tahu kaide cingbo no tahu kaide cing par sempat siline para bido babi. Lalu sempat esok balik esok lagi udah ubah video ni, lupa aja info par. Lalu mesiru ni ne, mesin yang digunakan, aku masih sama milia par, alamu jenis mian itu mar.